အားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာအစွမ်းထက်ဂါရာတော်များနဲ့ပတိစိတ်နည်းများကိုမျှဝေတင်ဆက်ပေးပါမယ်ပထမအဦးဆုံးကတော့အရဟံဗုဒ္ဓပတိစိတ်နည်းပဲဖြစ်ပါတယ်ဒီပတိစိတ်နည်းကကေလာသားတောင်ဆရာတော်နဲ့ဗောဓိတထောင်ဆရာတော်တို့ကတပြည့်တကာတွေကိုချီးမြှင့်ခဲ့တဲ့ပတိစိတ်နည်းလေးဖြစ်ပါတယ်ဝိပဿနာသီးသန်းဖြစ်တဲ့တိုက်ကြီးမြတ်စိန်တောင်ဆရာတော်ဘုရားကြီးကိုယ်တိုင်တကာတကာမတွေဝိပဿနာတရားအာမထုတ်နိုင်သေးရင်ဒီပတိစိတ်နည်းကိုစိတ်ဖို့မိတ်ကြားခဲ့မှုပါတယ်ဆရာတော်ကြီးတွေကအလကားမိတ်ခဲ့တာမဟုတ်ပါဘူးတပည့်တကာတွေအကျိုးအတွက်မိတ်ခဲ့ခြင်းဖြစ်ပါတယ်။အရဟံဂုဏ်တော်တစ်မျိုးတည်းပွားရင်တောင်အကျိုးအားတွေကမရည်တွက်နိုင်ဘူးဆိုရင်နဝင်းတက်ကိုယူပြီးဗုဒ္ဓဂုဏ်တော်ကိုအောက်ထားတဲ့အရဟံဗုဒ္ဓဟာပူပြီးထိရောက်အားကောင်းမယ်ဆိုတာကတော့အသေးချာပဲဖြစ်ပါတယ်။သွားရင်းလာရင်းအလုံးလုံးနေရင်စိတ်ကိုနာသီးပြမှထားပြီးဝင်လေကိုအရဟံထွက်လေကိုဗုဒ္ဓဆိုပြီးမှတ်နေခြင်းကလည်းမိမိရဲ့ခန္ဓာကိုယ်မှာဂုဏ်တော်ရဲ့အကျိုးအားတွေနဝင်းတက်တွေစီးဆင်းနေမှာဖြစ်လို့ဘာပဲလှုပ်လှုပ်ဘေးရန်ကင်းပြီးကြံတိုင်းအောင်ဆောင်းတိုင်းမြောက်နေမှာကတော့အသေးချာပဲဖြစ်ပါတယ်။တေချာတတိလေးကပ်ပြီးအမြဲလိုလိုရှူမှတ်နေမယ်ဆိုရင်ပြင်ပအာယုံတွေကြောင့်ဖြစ်လာမဲ့အကုသိုလ်စိတ်တွေကိုဖယ်ရှားပြီးသားဖြစ်လာမယ်။စိတ်တွေကြည်လင်လာမယ်။တမာတိအကောင်ပြီးစိတ်ကဖြူစင်လာမယ်။ခန္ဓာကိုယ်ကအယောင်အစင်းတွေထွက်လာမယ်။ဒါကဗတိသမားတွေအတွက်ကတော့ကာလာတက်တယ်ဆိုပြီးသုံးရပါတယ်။မနောကထွက်တဲ့အကြည်ရောင်အဖြူရောင်အလုံးလေးတွေပါ။ဒါတွေကိုတမာတိအကောင်တဲ့ပုံကိုယ်တွေ၊နတ်တွေ၊ဝိဇ္ဇာတွေစတဲ့သူတော်ကောင်းတွေကမြင်နိုင်ပါတယ်။သူတော်ကောင်းတရားတွေအားထုတ်နေတဲ့သူအဖြစ်မှတ်ယူပြီးသူတို့ကလာရောက်စောင့်ရှောက်ကြပါလိမ့်မယ်။ပတိစိတ်မယ်ဆိုရင်တော့အ ਨੇ စုံ6ဘတ်သို့မဟုတ်18ဘတ်စတဲ့6ကဏ္ဍကိုယူပြီးဆက်ရပါမယ်။ကြံတဲ့အချိန်ဒီမှာတော့ဝင်လေအရဟံထွက်လေဗုဒ္ဓကိုအာနာပါနရှုသလိုရှုမှတ်နေရပါမယ်။အချိန်တူတူနဲ့အင်မတန်မှထိရောက်တဲ့လူတရနဝင်းပတိစိတ်နည်းဖြစ်လို့ဓမ္မမိတ်ဆွေတို့အကျိုးအတွက်ထပ်ဆင့်များဝေပြလိုက်ပါတယ်။နောက်ကရာတဘောကတော့ဂျိုစီဂျိုနင်းညံ့နေတဲ့သူတွေအတွက်ဘူဘူအောင်မန္တန်ပဲဖြစ်ပါတယ်။ဘူဘူအောင်မန္တန်ကတော့ဗုဒ္ဓဆက္ခုတပ္ပိညုဓမ္မဆက္ခုဗောဓိတံပလာတန်ဃဆက္ခုဇေယမင်္ဂလံအောင်ဂုရုဂုရုမုဏိသွားဟဒီဘူဘူအောင်မန္တန်ကိုမနက်ညကိုးခေါက်စီရွတ်ဆိုပူဇော်မယ်ဆိုရင်ဂျိုစီဂျိုနင်းညံ့နေတဲ့သူတွေအတွက်အညံ့တွေပြေပြောက်စေပါတယ်။ရံပေါင်းကင်းဝေးပြီးစိတ်ချမ်းသာခြင်းကိုရရှိစေပါတယ်။နောက်ကရာတဘုတ်ကတော့တိုက်ကျုပ်ဘူတော်ကာထာပဲဖြစ်ပါတယ်။တိုက်ဇက်ပဌံဇက်တွေပုံမူပွားများရွတ်သင်းတဲ့ကာထာဖြစ်ပါတယ်။လာဘသိတိ၊ဒနသိတိနဲ့ဘောဂသိတိတွေကိုပြည့်စုံစေတဲ့အထူးလက်ပွင့်ကာထာဖြစ်ပါတယ်။မိမိဟာတိုက်ဆက်ပဌံဇက်ဟုတ်မဟုတ်သိချင်ရင်အဋိဌံပြုပြီးဘူတော်ကိုတိုင်တယ်ပြီးဆုတောင်းပါ။အိမ်မက်ဖြစ်တော်၎င်းတခြားသဇိန်တယံကယုတ်တရက်မိမိရဲ့အိမ်ကိုအလေလာတဲ့ဧည့်သည်အသွင်နဲ့တော်၎င်းပဌံဇက်ပါတဲ့သူတိုက်ဆက်ပါတဲ့သူတွေကိုဘူတော်တွေကတတိနမိတ်ပေးလာပါလိမ့်မယ်ဒီကတာကတိုက်တွေကိုစူးမှုမှုချုပ်ကန်မှုမဟုတ်ပါဘူးမိမိမှာခက်ခဲတာတွေရှိရင်ပြေလည်စေဖို့အတွက်လက်ပွင့်ဂါထာတည်တန်းတာဖြစ်ပါတယ်တိုက်ကျုပ်ဘူတော်ဂါထာအုံနာဂရာဇာမဟိတိကတပ်ပတ်လာပံကရောတုမေအုံနာဂရာဇာမဟိတိကတပ်ပတ်ဒနံကရောတုမေအုံနာဂရာဇာမဟိတိကတပ်ပတ်ဘောကံကရောတုမေနောက်ကာရာတပုတ်ကတော့ပီယနဲ့လာဘပွင့်လိုသူတွေအတွက်သူရတ္တိမေတော်ရဲ့ကာရာတော်မြတ်ပဲဖြစ်ပါတယ်။သူရတ္တိကာထာကတော့အုံသူရတ္တိစမေမာတာမာတာစမေသူရတ္တိအနုကမ္မံအပစ္စနံပီယံဒေတုသူရတ္တိအုံသူရတ္တိစမေမာတာမာတာစမေသူရတ္တိအနုကမ္မံအပစ္စနံလာဘံဒေတုသူရတ္တိပီယအတွက်တစ်မျိုးတည်းပဲပွင့်လိုတယ်ဆိုရင်ပီယအပိုက်ကိုယူပါလာဘကိုပွင့်လို့တယ်ဆိုရင်လာဘအပိုက်ကိုယူပါပီယနဲ့လာဘနှမျိုးလုံးပွင့်လို့တဲ့သူဆိုရင်တော့ဒီလိုယူပါအုံသူရတ္တိစမေမာတာမာတာစမေသူရတ္တိအနုကမ္မံအပစ္စနံပီယံဒေတုလာဘံဒေတုသူရတ္တိဒီကထာကိုအဋိဌံဝင်နီးကတော့နံပါတ်1ငါးပါးသီလစောင့်တည်ပါခေမွန်ကြီး7ပါးကိုကြောပါနံပါတ်1ကတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုရည်မှန်းပြီးဖျောင်းတိုင်း9တိုင်းအမွေးတိုင်း9တိုင်းတောက်တော်ကြီး9ခွက်တို့ကိုကတ်လူပါအမေကိုယ်တော်မြတ်အတွက်ဖျောင်းတိုင်း3တိုင်းအမွေးတိုင်း3တိုင်းတောက်တော်ကြီး3ခွက်တို့ကိုပူဇော်ပါနံပါတ်3အဋိဌံတစ်ခါဝင်မယ်ဆိုရင်အကယ်၍ပတိနဲ့အဋိဌံဝင်မယ်ဆိုရင်ဂါထာတစ်ခါရွတ်ပြီးရင်ပတိတစ်လုံးချနှုံးနဲ့ပတိ3ဘတ်စိတ်ပြီး6ရက်တိတိအဋိဌံဝင်လို့ရပါတယ်ပတိနဲ့မဟုတ်ပဲနဲ့ဒီတိုင်းရွတ်ဆိုမယ်ဆိုရင်တစ်နေ့ကို38ခေါက်38ရက်ရွတ်ဖက်ပူဇော်ပြီးအဋိဌံဝင်လို့ရပါတယ်နံပါတ်4ချက်ကတော့သစ္စာဆိုရပါမယ်သားတော်သမီးတော်သည်ဤနေ့ဤချိန်မှစ၍ကိုအဋိဌံဝင်နိုင်တဲ့ပမာဏသို့မဟုတ်အဋိဌံဝင်လိုတဲ့ပုံကိုပါဇက်နဲ့ပြောပြီးဥမာတနေ့ကိုပတိ3ပန်းနဲ့ကိုရတ္တိရုပ်ဖတ်ပူဇော်ပါမယ်ပ
ူဇော်ခွင့်ကိုပြုတော်မူပါအမေကိုတော်မြတ်ဖရာလို့သစ္စာဆိုပြီးအဋ္ဌိဌံဝင်ပါဒီနေရာမှာမှတ်ချက်ကတော့ပီးရပွင့်တယ်ဆိုတာကတော့စောကြည့်ဘဲကြည့်တဲ့နေရာမှာပဲရက်သွားတာမဟုတ်ပါဘူးဒီထက်ပိုပြီးတော့အစွမ်းရှိပါတယ်မိမိကိုလူချစ်လူခင်ပေါ်များခြင်းတတ္တဝါတွေကိုယ်အချစ်ခင်ခြင်းအကြည်ဓာတ်ပွင့်ခြင်းကိုဆိုလိုတာဖြစ်ပါတယ်1500ချစ်ခြင်းမှာပဲမပြီးဆုံးသွားပဲ928မေတ္တာတွေမှာလည်းပွင့်လန်းပါတယ်အဋ္ဌိဌံတစ်ခေါက်ပြီးတာနဲ့ထူးခြားပါတယ်လောဘစိတ်ကိုရှေ့ထားပြီးတော့မဝင်ရပါဘူးဒီလိုဝင်မယ်ဆိုရင်တော့ထူးမှာမဟုတ်ပါဘူးမလျှော့တော့ဇွဲလုံလဝိရိယနဲ့စိတ်ကိုတည်ငြိမ်အောင်ထားပြီးအားထုတ်ပါတခါတည်းနဲ့တော့ဘယ်ရာမှလွယ်လွယ်မရတတ်ပါဘူးဒီဒိဋ္ဌံကြီးလေးကိုအကြက်တဲဖြစ်ပြီးအစင်မပြေတဲ့သူများနဲ့အစင်ပြေပြီမဲ့လည်းပိုပြီးအစင်ပြေလို့တဲ့ရည်ရွယ်ချက်နဲ့မျှဝေခြင်းဖြစ်ပါတယ်နောက်တစ်ခုကတော့မျက်နှာပွင့်ပီရရည်မှန်းပဲဖြစ်ပါတယ်ဂါထာလေးကတော့အုံနမောဗုဒ္ဓနုဘာဝေနတိရိတေဇံအတောဘဝန္တုသွားဟအရိမန္တန်ကိုမနတိုင်အဲ့ရထားရင်ရေကို38အုပ်မှန်ပြီးမျက်နှာတင်ပါတလကြရင်ဘုံတကူကြီးလာပါလိမ့်မယ်ကျက်တီတိုးလာပါလိမ့်မယ်ခொနည်းသားသမီးတို့မိမိကိုမျက်နှာမြင်ချစ်ခင်စေလာပါလိမ့်မယ်နောက်ကာရာတစ်ပုဒ်ကတော့နန္နိကာထာပဲဖြစ်ပါတယ်အုံရက္ခံရက္ခံသွားဟဒီကာထာဟာမိမိအပေါ်ကိုမတရားဆဲဆိုချိန်ပေါင်းနေတယ်သီးခန္ဓာတက်ကိုကြော်လွန်လာခဲ့တယ်ဆိုရင်ဒီဂါထာနဲ့မိမိမလိုတဲ့သူရဲ့မျက်နှာကိုသေချာစူးစိုက်ကြည့်ပြီးရွတ်ပါ38ခေါက်ရွတ်ပါအနည်းဆုံး28ရက်လောက်ရွတ်ပါဒါဆိုရင်တော့တစ်ဖက်လူကလုံးဝကိုမိမိကိုမဆဲဆိုတော့ပါဘူးမိမိရဲ့စီမှာအောက်ကျို့ပြီးပြန်ဝင်လာပါလိမ့်မယ်နောက်တစ်ခုအနေနဲ့ကဝေတာရကျမ်းမှာလာပြီးလွယ်ကူပြီးအပြစ်ကင်းလာတဲ့ပီရအစီရင်တချို့ကိုတင်ပြပေးပါမယ်ပထမအဦးဆုံးကတော့နတ်သား၅ပါးမော်ပဲဖြစ်ပါတယ်နတ်သား၅ပါးကိုအကြီးတလမန်လောက်မပြစ်မကျဲရအောင်အများစီသွေးယူပါတလမန်ဆိုတာကစံနုစီဘူးတပူပမာဏဖြစ်ပါတယ်ရိုးရမဲ့မန္တန်ကတော့အုံဇပူပါကျွန်းတာယာကလာသည့်နှက်ကြီးနှက်မင်းကြီးမင်းစရာအလင်လာဤယရနာစင်မြင်ဘိုသင်ပင်နှက်မင်းမနေငှနှုတ်ခန်းတွင်နေနှင့်စေအုံဒေဝာဒေဝာမိုင်းစရာမိုင်း38အုပ်စုပ်ပါရက်ပေါင်း40တွင်နေစဉ်မန္တန်ဆုပ်ပြီးနေစဉ်ရက်ရပါမယ်ရက်40ပြည့်ရင်နသာလည်းကုံရပါမယ်ဒီမော်အောင်ရင်ပြောတိုင်းပြီးပြီးချစ်ခင်ကြပါလိမ့်မယ်နောက်တစ်ခုကတော့ပီရထုံမှမယ်ဖြစ်ပါတယ်ထုံတမတ်သားနဲ့နန်းစီတမတ်သားကိုယူပါအုံသွေးသွေးပတ်တနတ်ပတ်သွေးသွားဟအဲ့ဒီမန္တန်ကိုယူရင်းနဲ့ထုံတမတ်သားနဲ့နန်းစီတမတ်သားကိုရောပြောပါပြီးရင်အဲ့ဒီထုံနဲ့နန်းစီအယောကိုအုံဗုဒ္ဓောနာထောဝင်စရာဝင်အုံဓမောနာထောဝတ်စရာဝတ်လို့ရွတ်ဆိုပါပြီးရင်လက်ဝါးနှစ်ဖက်မှာပို့ပြီးသွင်းပါပြီးရင်အလိုရှိတဲ့သူကိုလက်ဝါးပြပြီးပြောပါဒီစီရင်လောက်တဲ့အမျိုးသားတွေကတော့ကာမိတုမိစ္ဆာစာရကံကိုအထူးတတိပြုကြောင်းခြင်းပါအကုသိုလ်အလုံးများတတ်ပါတယ်နောက်တစ်ခုကတော့မော်ဘီဝါနဲ့ချောင်းအိစီတန်ကျောင်းဆရာတော်ဘဘုံဥစန္ဒီမာရဲ့လက်ပွင့်အစီရင်ပဲဖြစ်ပါတယ်မြေဦးတလုံးထဲကိုအုံကိုလက်တပြေကိုညွန်ကန်းကောကိုညွတ်ထဲ့ပြီးပြဒါလွတ်တဲ့တနင်္လာနေ့မနက်9:00မိနစ်မှာအိမ်ကဖះကျောင်းဆောင်မှာကတ်လူပူဇော်ရပါမယ်။ပြီးရင်ပုံမှန်ပြထားတဲ့ဂါထာနှစ်ပုဒ်ကို28ခေါက်စီရွတ်ဆိုပူဇော်ပါ။အဲ့ဒီဂါထာနှစ်ပုဒ်ကိုနေ့စဉ်မနက်တိုင်းလဲရွတ်ဆိုပူဇော်ရမှာဖြစ်ပါတယ်။တပတ်တစ်ကြိမ်လုံနိုင်ပူကောင်းပါတယ်။ငွေကြေးလက်လာပများမထင်မှတ်တဲ့လမ်းကြောင်းကနေဝင်လာတတ်ပါတယ်။အယောင်းဝယ်များအလွန်ကောင်းလာတတ်ပါတယ်။ယာဒူးတိုးတက်တတ်ပါတယ်။ဒီဒီပါရီလဲပေါက်တက်ပါတယ်စတဲ့ကောင်းကျိုးချမ်းသာတွေကိုရရှိစေနိုင်ပါတယ်ဂါထာနှစ်ပုဒ်ကတော့ကြေးဖြူမင်းဂါထာအဂောဗုဒ္ဓောအဂောဓမောအဂောတန်ဂောအနုတ္တရောအဂောမိဝိပါကောဟောတုယံယံအိစ္ဆံသမိစတုနောက်ဂါထာတစ်ပုဒ်ကတော့ဗုဒ္ဓကုဏောအနန္တောဓမ္မကုဏောအနန္တောတန်ဃကုဏောအနန္တောမာတာပိတုကုဏောအနန္တောအာဇရိယကုဏောအနန္တောဗုဒ္ဓောမိတရဏံအညံနတ္တိဓမ္မမေတ္တရဏအဉ္ဉာဏတ္တိတံဃောမေတ္တရဏအဉ္ဉာဏတ္တိဗုဒ္ဓံတရဏဂိစ္ဆာမိဓမ္မံတရဏဂိစ္ဆာမိတံဃံတရဏဂိစ္ဆာမိအေတာညတ္တိဂိစ္ဆအံမုံမိဩဃတိတိဋ္ဌာဟိနောက်ကာရတပုတ်ကတော့သူရတ္တိလက်ဆွင်ဂါထာပဲဖြစ်ပါတယ်သူရတ္တိဒေဝီစမေမာတာမာတာစမေသူရတ္တိဒေဝီအနုကမ္မံဥပါဒါယလာဘန္ဒေဟိတဏန္ဒေဟိပိယံဒေဟိတိဋ္ဌံဒေဟိမေသူရတ္တိဒေဝီအုံတပ္ပဟိတမင်္ဂလာနိပုံညာပိတိရိသောပနိရတ္တိစမိမာတာနိစ္စရခန္တုမန္တရာဒီ
ီကာရာကတော့ဈေးရောင်းကောင်းပြီးလက်ရွှင်တဲ့ကာရာဖြစ်ပါတယ်။နေ့စဉ်ဆက်ရှိခောက်ရွတ်မယ်ဆိုရင်အယောင်းဝယ်တွေပွင့်လန်းပြီးစီးပွားကောင်းတယ်လို့အဆိုရှိပါတယ်။နောက်ဆုံးကာရာတစ်ပုဒ်ကတော့အာလာဝကနတ်ဘလူမန်ဒံပဲဖြစ်ပါတယ်။အုံစတုဒီတာသီလဝန္တာယက္ခိတ္တပါခိနတဝါယက္ခဗျက္ခမဟိန္တာစဟတ္တိဇောရဏံကာရာရဲ့ညွန်ကတော့ဒီမန္တန်ကိုပယောကပူကတ်ခြင်းနဲ့ကြုံခဲ့မယ်ဆိုရင်ရေကိုမှန်းပြီးတိုက်ပါအချောက်လန့်အာကြီးတဲ့နေရာတွေမှာဒီမန္တန်ကိုရေထိုးပြီးရုပ်ပွားပါနေ့စဉ်တရားရှိခောက်ရုပ်မယ်ဆိုရင်မိမိရဲ့စိတ်ခွန်အားလူခွန်အားတွေကြီးမားလာပါလိမ့်မယ်မိမိမလိုတဲ့သူကိုလည်းနာမည်ကိုရုပ်ပြီးဒီမန္တန်ကိုရုပ်ပြီးတောက်ခောက်ပြီးကျိမ်းပါတစ်ဖက်ရန်သူခိုက်တက်ပါတယ်ညာရှိသလိုအသုံးပြုနိုင်ပါတယ်နောက်ပြီးဒီမန္တန်ကိုတနေ့ကိုတရားရှိခောက်ထန်ဂရိုင်းကြနာစွာနဲ့ပီပီတတ်တရုပ်ဆိုမယ်ဆိုရင်သို့မဟုတ်မနက်တခါညတခါရေတခွက်ကိုဂါထာတရားရှိခောက်စုပ်ပြီးတောက်မယ်ဆိုရင်ဒီလိုလှုပ်လို့ရွတ်ဆိုပြီးထုံမွန်းလာရင်ခွန်အားများဟာအစမတန်တိုးပွားလာပါလိမ့်မယ်။ရန်သူဟူသမျှကိုလည်းမိမိကပဲအောင်နိုင်ပါလိမ့်မယ်။အစိမ့်တရေနာနာဘာဝတို့ကြောက်ကြပါလေ။ဒါပေမဲ့သူတစ်ပါးကိုချိန်ဝါချင်းချိန်စာပြုတ်ချင်းတွေကိုတတ်အားသူ၍ရှောင်ရပါမယ်။မလိုအပ်ဘဲနဲ့သူတစ်ပါးကိုမတိခိုက်ပါစေနဲ့။တတိပြုရမှာကတော့ဂါထာထုံလာတာနဲ့အမျှစိတ်ကြံကိုကြံဖြစ်စီပါတယ်ဒါကြောင့်ထိမ့်သိမ့်တောင်းလို့မေတ္တာကမ္မထမ်းနဲ့ပါတွဲဖက်ပြီးပွားများသင်ပါတယ်မိတ်ဆွေများအကျိုးများစေဖို့အတွက်အစွမ်းထက်ကာထာများနဲ့ပဠိစိတ်နည်းများကိုမျှဝေတင်ဆက်ပေးလိုက်ပါတယ်မိမိတို့ဉာဏ်ရှိသလိုအသုံးပြုပြီးရုပ်ပွားနိုင်ပါတယ်အားလုံးအဆင်ပြေကြပါစေ